အလုံးမေမေကလာပါဖူတီစုဗီလော်လေးကနေပြီးတော့ပြလဲကျစ်စစ်လိုက်ပါတယ်ဒီနေ့တော့ဇူးကဇူးတို့မျိုးတကုံထဲမှာပေါ့နော်ရဲလေးမမုံရင်ကဆိုင်လေးပေါ့နော်တွေ့ရတယ်ဇူးဒီမနေ့သွားစားလာခဲ့တာပါအဲဆိုင်လေးကအဲပြည်တော်စုလမ်းမပေါ်ပေါ့နော်မဟာတီတီလမ်းတောင်လေးမှာရှိရပေါ့နော်အဲမုံရင်ကအလွတ်တပွဲကို1500ဇူးကတော့အိုဘဲဦးရဲ့ပဲကြော်ရဲစားခဲ့တာပါရှင်လဲရလေးကိုတော်တော်လေးသဘောကျတယ်မွေးငါဟင်းရီလီယာအသက်ပဲပေါ့နော်တော်တော်လေးတတိမိမိနဲ့စားရတာတော်တော်လေးဇူကတော့ကြိုက်ပါတယ်ရှင်အသီးရွက်တွေလည်းအခုလိုမျိုးလေးစိတ်ကြိုက်ရှာပေးတယ်ပေါ့နော်ကိုဟာကိုအဝါကိုစားကျင်တဲ့လောက်ထက်စားလို့ရပါတယ်ဟင်းရီလီလည်းတောင်းလို့ရပါတယ်အဲဇူကတော့ဟင်းရီလီထက်တောင်းပြီးရောစားခဲ့ရပေါ့နော်မွေးငါကိုဇူရောဇူမျိုးသားရောဇူသားလေးရောတယောက်တစ်ပွဲစီစားတဲ့အပြင်မှာနောက်တဲ့ဟင်းရီနဲ့အဲဘူတီကျော်လေးအဲအီကြကွေးလေးနဲ့ပေါ့နော်အဲ့လိုမျိုးလေးလည်းစားခဲ့ပါသေးတယ်စားလို့တော်တော်လေးအဆင်ပြေပါတယ်ရှင哎你当你呀我也没没好吧我也没好了吧好一点点你妈嘞哎哥你妈嘞在ဘူဒီနဲ့တပွဲထပ်တယ်။ဝဲထပ်ပြီးအလို့ဘာမှမဟုတ်ဘူးလေဘူဒီကြတဲ့နာတော့ဝဲ။ဘူဒီနဲ့အလို့တွေလာအရင်ပြောရတယ်။ဟုတ်ကဲ့ဘူဒီဟင်းအဲ့လိုမျိုးပြောတယ်။ไปเลยอ๋อเอ๊ะดีๆครับยะได้
တိုက်ရလို့တော့စားတယ်မလားဥသာစားပါရှေ့တပွဲလုံးသူးကြည့်ပါဥသာဘယ်ရမြားဘယ်ရမြားได้ดีดีเลยฮะโอ้ no โอ้ no ยะแต่อย่าเปยยะเลยตาโอ้ no ย่อเลยนะยอดได้ยอดได้ไงก่อนวันคุณดูจุลันเลยไป